တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာဆင်းဖြစ်တော်မူသောတတနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါလည်းဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းစေရနာကောင်းလင်ကံကောင်းသည်လောကလူတွေကကံကောင်းခြင်းကြတယ်လူတိုင်းဟာကံကောင်းခြင်းကြတယ်ကံကောင်းခြင်းစေရနာကောင်းမှုလိုတယ်လို့ဆိုတယ်စေရနာကောင်းမှကံကောင်းမယ်ဘာကြောင့်လဲလို့ဆိုရင်ကံဆိုတာစေရနာကထုတ်လုပ်တာဖြစ်တယ်ပေါ့စေရနာဆိုတာစိတ်နေသဘောထားနဲ့ရှင်တွဲပြီးတော့လာတဲ့အရာတနည်းအားဖြင့်ပြောမယ်ဆိုရင်စိတ်နေသဘောထားကောင်းမွန်တာစိတ်ထားကောင်းတယ်ပေါ့စိတ်ထဲမှာစွမ်းမိပြီးဖြစ်တဲ့ကုသိုလ်ကောင်းမှုလုပ်ဖြစ်အောင်တွန်းအားပေးတယ်အကုသိုလ်လုပ်ဖြစ်အောင်တွန်းအားပေးတယ်ဆိုတဲ့အဲ့ဒီစိတ်ထဲမှာဖြစ်ပေါ်လာတဲ့ intention လို့ပြောတဲ့ရည်ရွယ်ချက်နော်သို့မဟုတ်တွန်းအားလို့ပြောတဲ့ motivation လို့ volition လို့အင်္ဂလိပ်လိုပြန်တဲ့တွန်းအားတွေလူတိုင်းရဲ့စိတ်ထဲမှာပါဇက်ကပြောဖြစ်အောင်ကိုယ်ဒီလက်ရောက်လှုပ်ဖြစ်အောင်တွန်းအားပေးတာရှိကိုယ့်ကိုယ်သေချာစဉ်းစားကြည့်တစ်ခုတစ်ခုလှုပ်တော့မယ်ဆိုလို့ရှိရင်စိတ်ထဲမှာအရင်ဖြစ်ပေါ်လာစိတ်ထဲမှာဖြစ်ပေါ်လာတဲ့အတိုင်းပဲလှုပ်လိုက်တာဖြစ်တယ်အမှတ်တမဲ့လှုပ်လိုက်တာရောမရှိဘူးလားဆိုရှိတယ်သို့တော့တော်တော်များကိစ္စတွေကစိတ်ထဲမှာဖြစ်ပေါ်လာပြီးတော့မှလှုပ်ထားတယ်ပဲများတယ်ပေါ့ကောင်းတဲ့အလုပ်တစ်ခုလုပ်ဖြစ်ဖို့ဆိုတာစိတ်နေသဘောထားကောင်းမှကောင်းတဲ့အလုပ်လုပ်ဖြစ်တယ်စိတ်ထားကောင်းမှကံဆိုတဲ့အလုပ်အမှုကိစ္စကောင်းမှပဲဖြစ်တယ်ကံဆိုတာအမှုကိစ္စကိုခေါ်တယ်ကိုလုပ်လိုက်တဲ့အမှုကိစ္စဒါစေရနာကောင်းမှကံကောင်းလူများကတော့စိတ်စေရနာကောင်းမှုပြင်ရမယ်ဆိုတာဒီနေရာမှာအသိရှိဖို့လို့စိတ်စေရနာကောင်းမှုပြင်ဆင်မှုမပြုဘဲနဲ့ကံကောင်းအောင်ကြိုးစားလို့ရှိရင်ကံဆိုတာကောင်းလာမှာဟုတ်လူတိုင်းဟာကံကောင်းကြကြတယ်ကံကောင်းလို့ရှိရင်အကျိုးပေးကောင်းတယ်အကျိုးပေးကောင်းတဲ့လူတွေကိုကံကောင်းတယ်လို့ပြောကြအနေကလွတ်မြောက်လာတဲ့အခါမှာလဲကံကောင်းလိုက်တာနဲ့ပြောကြစီးပွားဥစ္စာတိုးတက်လာရင်လည်းကံကောင်းတယ်လို့ပြောတယ်အကျိုးပေါ်လာတဲ့အခါမှာကံကောင်းတယ်လို့လူတွေကပြောကြတာဖြစ်တယ်သို့တော့အကျိုးမပေါ်ခင်ကစေရနာကောင်းဆိုတာကိုအသိမှတ်ပြုဖို့လိုတယ်ပေါ့အဲ့တော့စေရနာကောင်းမှကံကောင်းမှကံကောင်းမှအကျိုးပေးကောင်းမယ်လို့ဒီလိုဆိုလိုတာပေါ့နော်အဲ့တော့လူတိုင်းဘုန်းကြီးတို့တွေစိတ်ထားစေရနာမှန်ကန်ပြီးတော့စိတ်ထားကောင်းအောင်ကြိုးစားဖို့ကအရေးကြီးတယ်ကိုလှုပ်တဲ့လှုပ်ရသည်တစ်ဖက်သားကိုထိခိုက်နစ်နာတဲ့လှုပ်မျိုးမဖြစ်စေရတစ်ဖက်သားမှာကောင်းကျိုးချမ်းသာတွေရသွားတဲ့အလုပ်မျိုးပဲဖြစ်တဲ့မိမိကိုယ်ထိခိုက်တဲ့အလုပ်မျိုးလည်းမဖြစ်စေရဘူးသူတစ်ပါးကိုထိခိုက်နစ်နာတဲ့အလုပ်မျိုးလည်းမဖြစ်စေရဘူးနှစ်ဦးလုံးကိုထိခိုက်နစ်နာတဲ့အလုပ်မျိုးလည်းမဖြစ်စေရဘူးအကျိုးဖြစ်ပေါ်လာတဲ့အခါမှာလည်းပဲဒုက္ခကိုဖြစ်စေတတ်တဲ့အရာမျိုးမဖြစ်စေရဘူးလို့စိတ်ကောင်းနှလုံးကောင်းထားပြီးတော့အသိဉာဏ်နဲ့ဆင်ញင်တုံတရားနဲ့ပြုလုပ်မယ်ဆိုရင်
ကံကောင်းလာမှာတေချာတယ်ပေါ့ကံကောင်းလာလို့စိတ်ကောင်းစေတနာကောင်းထားပြီးလှုပ်သမျှကံကောင်းလာဖို့ရှိတယ်စိတ်ကောင်းစေတနာကောင်းမှာဘာနဲ့တွဲဖက်လာတော့ဆိုအတိညာနဲ့လည်းတွဲဖက်လာတတိနဲ့လည်းတွဲဖက်လာအတိညာရှိမှစိတ်ကောင်းစေတနာကောင်းဆိုတာလည်းဖြစ်လာတတ်တယ်အကျိုးသက်ရောက်တဲ့အခါမှာအတိညာကင်းမဲ့တဲ့ပုဂ္ဂိုလ်ရဲ့စေတနာဟာစိတ်ထားဟာတခါတည်းမှာအကျိုးမဲ့ကိုဖြစ်စေတတ်သေးတယ်ဒါကြောင့်မို့စေတနာကောင်းရင်ကံကောင်းတယ်အဓိကကိုပြောစေတနာကောင်းတယ်ဆိုတာအတိညာလည်းပါတယ်စဉ်းစားဆင်ခြင်မှုတွေတတိထားမှုတွေဆိုတာတွေနဲ့ပံ့ပိုးထားတဲ့ကောင်းတဲ့လုပ်တွေကိုလုပ်ဖြစ်အောင်လုပ်တဲ့တွန်းအားတစ်ခုကောင်းပြီဆိုရင်ကံကောင်းမယ်အဲ့တော့ကံကောင်းအောင်ရရခြေဖို့လိုသလားမြန်မာနိုင်ငံမှာတော့ရရခြေတယ်ဆိုတာဟာကုသိုလ်လုပ်တာတွေပဲများပါအကုသိုလ်လုပ်ပြီးရရခြေရင်တော့ဒါပိုဆိုးမှာပဲကုသိုလ်လုပ်ပြီးရရခြေတာတော့ကုသိုလ်ဖြစ်တာပေါ့အဲ့တော့ကုသိုလ်နဲ့ရရခြေတယ်ရရခြေတယ်ဆိုတာမကောင်းတဲ့ကံတွေကိုအဝေးပို့ပစ်တာလုပ်လို့ရလားလို့ဆိုတော့ရတဲ့အတိုင်းအတာတစ်ခုကြောင့်ရှိတယ်ပေါ့မရနိုင်တဲ့အတိုင်းအတာလည်းရှိတယ်ပေါ့ကံစိုးကလွှမ်းမိုးချုပ်ကင်လာပြီဆိုရင်တော့ကံကောင်းအောင်လုပ်လို့ရရခြေလို့ရမှာမဟုတ်ဘူးတာမန်ကံလေးတွေကိုအားရှိတဲ့ကုသိုလ်ကံနဲ့ပြောင်းလဲအစားထိုးပြီးရင်တော့ကံကောင်းလာစရာရှိတယ်ပေါ့သို့တော့ဘုန်းကြီးတို့တွေတတိထားဖို့ရတော့ဘယ်ကိစ္စမှမဆိုစိတ်ကောင်းစေတနာကောင်းထားပြီးတော့အလုပ်လုပ်လို့ရှိရင်ကံကောင်းတယ်လို့ဒီလိုပဲမှတ်ထားစိတ်ကောင်းစေတနာကောင်းတဲ့လုပ်တဲ့မြအရာများဟာကောင်းတဲ့လုပ်ရည်တွေဖြစ်လာတယ်ကောင်းတဲ့လုပ်ရည်တွေဖြစ်လာသည့်အတွက်ကြောင့်ကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တယ်အခုနေ့စဉ်နဲ့အမျှဘုရားဘာသာကလျာဏယူဝါလို့ပါဠိလိုခေါ်တဲ့YMBA အသင်းကြီးကကြီးမှုပြီးတော့မဟာထုတ်ညတပိတ်စေရတဲ့ပွဲစီမံဆောင်ရွက်ပြီးကုသိုလ်တရားဖြစ်ပွားဖို့ရလုပ်ကြတာဖြစ်တယ်ပေါ့ရှေးဖြစ်ဟောင်းအောင်းမေ့ပွဲအနေနဲ့ဒါနကောင်းမှုလုပ်တယ်ရိုးရိုးဒါနကောင်းမှုလုပ်တာမဟုတ်ဘဲနဲ့တစ်ချိန်တုန်းကဖြစ်ပေါ်ပခဲ့ဘူးတဲ့ဇလန်းတစ်ပုဒ်ကိုသင်္ကန်းစာယူပြီးတော့ဒီဇလန်းမှာလို့ကုသိုလ်ရဖို့ကိုယ်တွေကိုရွေးချယ်ပြီးတော့ကုသိုလ်ပြုပြအောင်ဖန်တီးလှုပ်ဆောင်ပေးတယ်လို့စိတ်ဝင်စားဖွယ်ရာဖြစ်အောင်လုပ်ပေးတယ်လို့သူတို့ဆိုတာပေါ့နော်ဒါကအတိတ်တုန်းကဂေါတမဗုဒ္ဓရဲ့လက်ထက်မှာတာဝတိမြို့ကတထေးသားကလေး9နှစ်အရွယ်မှာပဲသင်္ကန်းဝတ်သွားပြီးယဟန္တာဖြစ်သွားတယ်ပဏိတသာမဏေဆိုတာရှိအဲ့ဒီပဏိတသာမဏေရဲ့အတိတ်ဘဝတစ်ခုအလွန်ဆင်းရဲခဲ့တဲ့လူဖြစ်လို့သူရဲ့နာမည်တောင်မခေါ်ကြပဲနဲ့မဟာဒုက္ကတဆိုပြီးတော့ခေါ်တာအဲ့တော့မဟာဒုက္ကတဆိုတာအလွန်ဆင်းရဲတဲ့ပုဂ္ဂိုလ်လို့ဒုက္ကတဆင်းရဲဒုက္ခရောက်တဲ့ပုဂ္ဂိုလ်ဆင်းရဲသူလို့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဒုက္ကတလို့ခေါ်တယ်အဲ့တော့ဒုက္ကတကိုပါဠိလိုရေးတဲ့အခါမှာဒါတွေတစ်ချောင်းကင်ထုနဲ့ခန်းငယ်နှလုံးဆင့်ပြီးနောက်ကတာဝမ်းဘူးနဲ့ဒုက္ကတလို့ရေးတော့မဟာဒုက္ခကိုရေးတဲ့အခါမှာလည်းပဲခန်းငယ်နဲ့တပ်ပြီးတော့ရေးရမှာဖြစ်တယ်ပေါ့နော်ကာကြီးနဲ့တပ်ပြီးရေးလို့ရှိရင်တော့ဒုက္ခဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားနိုင်တယ်ပေါ့ဒါကြောင့်မို့
မဟာဒုက္ခအကြောင်းကိုရေးမယ်ဆိုရင်ခါငယ်နဲ့တတ်ပြီးတော့မဟာဒုက္ခတမဟာဒုက္ခကတဆိုတဲ့စကားလုံးကိုဖြုတ်ပြီးတော့မဟာဒုက္ခလို့ရေးတာအဲ့တော့ခါငယ်နဲ့တတ်ပြီးတော့ရေးရမှာပါဠိတတ်ပုံမှန်တယ်မြန်မာရေးထုံးမှန်တယ်လို့ပြောဒါလည်းလိုအပ်တယ်ပေါ့နော်မြန်မာရေးထုံးမှန်မှန်ကန်ကန်ရေးရင်မဟာဒုက္ခကိုနော်မဟာကတော့လွယ်ပါတယ်ဒုက္ခကြတဲ့အခါကြလို့ရှိရင်ခါငယ်နဲ့တတ်ပြီးတော့ဒုက္ခလို့ရေးရတောင်းဝမှုတတ်ပြီးရေးလိုက်လို့ရှိရင်ဒုက္ခချောင်းဖြစ်သွားလိမ့်မယ်ကာကြီးနဲ့တတ်ရေးလို့ရှိရင်ဒုက္ခဆိုတာဖြစ်သွားလိမ့်မယ်အဲ့တော့အဲ့ဒီရေးထုံးနေနဲ့မရေးပဲနဲ့မဟာဒုက္ခကိုရည်ညွှန်းတယ်ဆိုလို့ရှိရင်တော့မဟာဒုက္ခတဆိုတဲ့ပုဂ္ဂိုလ်နေလာတာဖြစ်သောကြောင့်ခါငယ်နဲ့တတ်ပြီးအတတ်ကိုခါငယ်နဲ့မဟာဒုက္ခလို့ဒီလိုရေးတယ်အဆင်းရဲဆုံးပုဂ္ဂိုလ်လို့အဓိပ္ပာယ်ရှိဘယ်မှာအဆင်းရဲဆုံးပုဂ္ဂိုလ်တုံးဆိုဗာရာဏသီမြို့မှာအဆင်းရဲဆုံးပုဂ္ဂိုလ်တနေ့လုံးမှတနေ့စားတော့အဗ္ဗဓမ္မဆင်းရဲတဲ့လူတယောက်လို့ဒီလိုသတ်မှတ်ခဲ့တာသို့တော့စိတ်နေသဘောထားတွေကောင်းသည့်အတွက်ကြောင့်စေရနာကောင်းလို့သူဟာကံကောင်းသွားတယ်ကံကောင်းလို့အကျိုးပေးတွေကောင်းသွားတယ်သို့တော့နာမည်ကြီးကတော့ဆိုးကြံရတဲ့မဟာဒုက္ခတမဟာဒုက္ခတဆိုတဲ့နာမည်ဆိုးနဲ့ကြံရတဲ့တကယ်တော့သူဟာကံကောင်းတဲ့ပုဂ္ဂိုလ်တယောက်ဖြစ်သွားတယ်အလုံးဒီဇလန်းကိုသိတဲ့အတိုင်းပဲဒီပဏိတသာမဏေရဲ့ကတ္တဗဘုရားလက်ထက်ကအတိတ်ဘဝတစ်ခုပဲဗာရာဏသီပြည်ကိုယဟန္တာ2000ခြံရံပြီးတော့ကတ္တဗဗုဒ္ဓကြွလာဂေါရမဗုဒ္ဓမပွင့်ခင်ပွင့်တဲ့ကတ္တဗဘုရားအဲ့ကတ္တဗဘုရားလက်ထက်မှာလူတွေရဲ့တက်တန်းကလည်းပဲအသက်2000ရှည်လျားတယ်ပေါ့အသက်2000တန်းဆိုတော့လူတွေကလူတော်လူကောင်းတွေများတယ်ပေါ့ဂေါရမဗုဒ္ဓရောက်တဲ့အခါကျတော့ခေတ်ကာလအရာလူဆိုးကများတယ်ကောင်းတဲ့လူက4 ပုံပုံ1 ပုံလောက်ပဲရှိတော့ကတ္တဗဘုရားလက်ထက်တုန်းကတော့လူကောင်းတွေအမြဲတမ်းများတယ်လို့ဆိုတယ်အဲ့ဒီမှာဗာရာဏသီပြည်ကိုခရီးကြွလာတဲ့ကတ္တဗဗုဒ္ဓကပိဋကတ်ထဲမှာတရားဟောတော့ဘာဟောလဲလို့ဆိုလူတွေရဲ့လှုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့မှတ်သားစရာတစ်ခုတခြားတရားတွေလည်းပါမှာပေါ့အဲ့ဒီမှာဟောတဲ့တရားတစ်ခုဟာစေရနာအားလျော်စွာကံတရားရဲ့အကျိုးပေးမှုကိုသရုပ်ဖော်တဲ့ဟောကြားချက်တစ်ခုဟောလူတယောက်ဟာကိုယ်တိုင်တော့လှူတယ်သူများကိုမတိုက်တွန်းဘူးလူတယောက်ကတော့သူများသာတိုက်တွန်းတယ်ကိုယ်တိုင်တော့မလှူဘူးလူတယောက်ကတော့ကိုယ်တိုင်လည်းမလှူဘူးသူတစ်ပါးလည်းမတိုက်တွန်းဘူးနောက်တစ်ယောက်ကကိုယ်တိုင်လည်းလှူတယ်သူတစ်ပါးလည်းတိုက်တွန်းတယ်လူမျိုးစား4 မျိုးတော့ခဏခေတ်မှလည်းဒါရှိနေမှာပဲလေအများအားရှိနေမှာပဲဒီတိုင်းပဲကိုယ်လှူတယ်သူများတော့လှူဖို့မတိုက်တွန်းဘူးဆိုတဲ့ပုဂ္ဂိုလ်လည်းရှိတာပဲအေးသူများတော့လိုက်အလှူခံတယ်ကိုကတော့မလှူဘူးဆိုတဲ့လူလည်းရှိတာကိုလည်းမလှူဘူးသူများလည်းအလှူမခံဘူးဆိုတဲ့လူလည်းရှိတယ်ကိုလည်းလှူတယ်သူများတိုက်တွန်းပေးတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးလည်းရှိအဲ့ဒီပုဂ္ဂိုလ်မျိုးရဲ့လောက်ရတဲ့ဟာ4 မျိုးကွဲပြားနေသည့်အတွက်ကြောင့်သူတို့ရတဲ့အကျိုးကျေးဇူးဟာလည်းပဲမတူညီတဲ့အကျိုးကျေးဇူးကိုရတယ်ဒီတရားလေးကိုမြတ်စွာဘုရားမတူညီတဲ့အကျိုးကျေးဇူးဆိုတာပါကိုရှိတာကိုလှူတဲ့ပုဂ္ဂိုလ်ဟာလှူခြင်းကြောင့်ဖြစ်ရဘဝမှာစိစိမ်ဥစ္စာများပြားတယ်ဆိုတဲ့အကျိုးရ
ဘာဖြစ်လို့လဲဆိုတော့ကံရဲ့သဘောတရားကသူကတုံ့ပြန်မှုလို့ခေါ်တယ်ကိုလုပ်တဲ့ကံဟာကိုယ်တည်တုံ့ပြန်လာတာပဲအဲ့ဒီတုံ့ပြန်တာဟာကိုကပေးသည့်အတွက်ကြောင့်ကိုရတာဒါသူ့ရဲ့တုံ့ပြန်မှုလို့ခေါ်တာကိုကလှူမှုတမ်းမှုပြုသည့်အတွက်ကြောင့်ကိုကရလာကိုလှုပ်လိုက်တဲ့ကံကသူတစ်ပါးကိုရစေတာဖြစ်လို့အဲ့ဒီသူတစ်ပါးကိုရစေတဲ့ဒါနကောင်းမှုသည်ကိုယ်ကိုပြန်ရစေတယ်ဆိုတဲ့အကျိုးတုံ့ပြန်ပေးတယ်အဲ့သူတစ်ပါးကိုတိုက်တွန်းတယ်ဆိုတဲ့ပုဂ္ဂိုလ်ကြတော့လာပါလှူကြရအောင်လှူပါဆိုပြီးတိုက်တွန်းတယ်ဆိုတဲ့ပုဂ္ဂိုလ်ကြကိုယ်တိုက်တွန်းလို့သူကုသိုလ်ကောင်းမှုလုပ်လိုက်ပြီဆိုလို့ရှိရင်သူဟာကိုယ်နဲ့မိတ်ဖက်ဖြစ်သွားကိုတိုက်တွန်းလို့သူလည်းလှူဖြစ်သွားတယ်တိုက်တွန်းလို့လှူဖြစ်သွားတော့ကုသိုလ်ကောင်းမှုတွေလှုပ်ဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတစ်ခုဖြစ်သွားတယ်ဒါကြောင့်မို့သူဟာမိတ်ဆွေအပေါင်းအသင်းတွေများတယ်ပေါ့သူများကိုတိုက်တွန်းပေးခြင်းအဖြစ်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေများတယ်အဲ့ဒီနေရာလေးမှာလှူရင်စီးတဲ့ဥစ္စာချမ်းသာကိုရတယ်တိုက်တွန်းလို့ရှိရင်အပေါင်းအသင်းတွေများတယ်အဲ့ဒါကိုပြောင်းပြန်ပြီးတော့ချိန်လိုက်တဲ့အခါမလူဘူးဆိုလို့ရှိရင်မရဘူးပေါ့ဖြစ်လျက်ဘဝမှာပစ္စည်းဥစ္စာရရှိမှုမရှိဘူးမတိုက်တွန်းမှုဆိုရင်မိတ်ဆွေမရှိဘူးဒီလိုဆိုလို့ပေါ့နော်မိကောင်းဆွေကောင်းမရှိဘူးအဲ့ဒီ၄ချက်ကိုမြတ်စွာဘုရားကဟောတာလှူတာလှူပြီးမတိုက်တွန်းမှုဆိုရင်ဖြစ်လျက်ဘဝမှာချမ်းသာကြွယ်ဝတော့လဲအပေါင်းအသင်းအားနေတယ်ပေါ့တိုက်တွန်းတာတိုက်တွန်းပြီးကိုယ်တိုင်မလှူဘူးဆိုရင်ဖြစ်လျက်ဘဝမှာအပေါင်းအသင်းချမ်းရများတော့လဲပဲပစ္စည်းဥစ္စာရှားပါတယ်လှူလဲမလှူဘူးတိုက်လဲမတိုက်တွန်းဘူးဆိုတဲ့ပုဂ္ဂိုလ်ဟာဖြစ်လျက်ဘဝမှာဆင်းရဲတယ်တကူဒီတခေါင်ကျွဲ့ဘဝရောက်တယ်လှူလဲလှူတယ်တိုက်တွန်းတယ်ဆိုတဲ့ကုသိုလ်နှမျိုးလုံးစုံအောင်လုပ်တဲ့ပုဂ္ဂိုလ်ဟာဖြစ်လျက်ဘဝမှာချမ်းသာဒုက္ခလည်းရတယ်မိတ်ဆွေသင်္ဃအပေါင်းအသင်းတွေလည်းများတယ်ဆိုတဲ့အကျိုးအဲ့တော့ကိုလုပ်တဲ့အလုပ်တစ်ခုဟာအကျိုးတစ်ခုဖြစ်ပေါ်စေတယ်အကျိုးတစ်ခုဖြစ်ပေါ်စေတယ်အဲ့ဒီလိုမြတ်စွာဘုရားကလှူခြင်းရဲ့အကျိုးကျေးဇူးနဲ့တိုက်တွန်းခြင်းရဲ့အကျိုးကျေးဇူးဒီနှစ်ခုကိုကသဗ္ဗဘုရားပြိဋ္ဌာန်မှာခေါ်လိုက်တာအဲ့တရားနာပရိသတ်ထဲကအသိပညာကျွယ်ဝတဲ့ပုဂ္ဂိုလ်တရားစိတ်ဝင်စားတယ်စိတ်ဝင်စားပြီးတော့ငါဖြစ်လျက်ဘဝမှာချမ်းသာကြွယ်ဝပြီးအပေါင်းအသင်းများတဲ့ပုဂ္ဂိုလ်ဖြစ်အောင်ငါလုပ်မယ်ကုသိုလ်နှမျိုးရအောင်ငါလုပ်မယ်အကျိုးနှမျိုးခံစားရအောင်လုပ်မယ်လို့ဆိုသူကိုယ်တိုင်လည်းလှူတယ်တိုက်လုံးတိုက်တွန်းတယ်ဆိုတဲ့အလုပ်ကိုလုပ်အဲ့ဒီအလုပ်ကိုလုပ်လို့တရားပွဲပြီးတဲ့အခါမြတ်စွာဘုရားကိုလျှောက်တယ်ရှင်ဘုရားကြွလာတဲ့တန်ဃာတွေကိုဆွမ်းလှူပြရစေနဲ့ဖြင့်တန်ဃာလည်းကြွလာတာအပါ2000တောင်ကြွလာဘယ်နှပါးတောင်းယူမှလဲလို့ဆိုရှိသမျှတန်ဃာကုံသူတောင်းယူပါမယ်သို့တော်အဲ့ဒီလူကတန်ဃာ2000လုံးကိုသူတတ်နိုင်တာတော့မဟုတ်ဘူးသို့တော်သူကစိတ်ကူးရလို့အားလုံးကိုဒီပင့်လိုက်တယ်ပင့်ပြီးတဲ့အခါအရက်ထဲမှာလိုက်လံပြီးတော့နှိုးဆော်တယ်တိုက်တွန်းတယ်သူတန်ခါ2000နဲ့ဖြင့်ကဆွမ်းစားပင့်ထားတယ်ကိုတတ်နိုင်သလောက်ခွဲပြီးတော့ဆွမ်းလူတန်းကြဖို့ဆိုပြီးတော့လိုက်ပြီးတော့တိုက်တွန်းတယ်တိုက်တွန်းတော့တရားတရားရှိတဲ့လူတွေကလည်းလက်ခံတယ်သူကအပါ20တောင်းယူမယ်သူက10ပါးတောင်းယူမယ်နဲ့ကိုတောင်းယူနိုင်တဲ့အတိုင်းအတာလေးတစ်ခုအရာလူတွေဟာဒီသူစီကနေအာမခံကြအဲ့ဒီအာမခံတာတွေအလုံးကိုစင်းမှတ်လိုက်တယ်
သူကလိုက်ပြီးတော့တိုက်တွန်းနှိုးဆော်တယ်အားလုံးနောက်မှအဲ့ဒီဗာရာဏသီမြို့မှာအလွန်ဆင်းရဲတဲ့လူတယောက်နဲ့သူပဲပဲမှတွေ့တဲ့အခါအဲ့ဒီလူရဲ့ဘဝကိုသူတနာတယ်ဆိုတော့မရှိလို့မလှူလို့မရှိဆိုတဲ့တန်တရားတွေကသူထွက်မှာမဟုတ်ဘူးဒီလိုခွင့်ကောင်းချိန်ကောင်းလေးရတဲ့အချိန်လေးမှာသူလည်းလှူသင့်တယ်ဆိုပြီးတော့သူ့ကိုတိုက်တွန်းတယ်တိုက်တွန်းတော့ပထမအချိန်မှာတော့အဲ့ဒီသူကသူ့ဘာမှမရှိတာမရှိတော့သူကညင်းတယ်ပေါ့ညင်းတော့ခုနလိုမင်းမရှိလို့မလှူလို့မရှိဆိုရင်မင်းဘယ်တော့မှရှိမှာမဟုတ်ဘူးဘာပဲဖြစ်ဖြစ်မင်းကိုတတ်နိုင်တဲ့လှုပ်အားနဲ့အလုပ်လုပ်ပြီးလှူပါလားတစ်ပါးတတ်နိုင်တစ်ပါးနှစ်ပါးတတ်နိုင်နှစ်ပါးလှူပါလားလို့တိုက်တွန်းတဲ့အခါမှာစိတ်ပါသွားပြီးတော့ဟုတ်သားပဲငါမှခြေလက်အင်္ဂါရှိတာကိုအားကိုအလုံးလုံးလိုက်လို့ရှိရင်ဆွန့်တက်တော့ကတ်နိုင်မှာပဲဆိုသူဟာအိမ်ပြန်တယ်အိမ်ပြန်ပြီးတော့အိမ်ကအမျိုးသမီးနဲ့တိုင်ပင်တော့အိမ်ကအမျိုးသမီးကလည်းမငင်းကွယ်ဘူးစေတနာကောင်းတယ်စိတ်စေတနာကောင်းတယ်ကျမတို့အတိတ်ဘဝတုန်းကဘာမှမလှူခဲ့လို့ဒီဘဝဆင်းရဲအဲ့တော့ဖြစ်တဲ့နည်းနဲ့ကျမတို့ဒီနေ့အလုပ်ပို့လုပ်ပြီးလှူကြရအောင်ဆိုအိမ်ကအမျိုးသမီးကလည်းတရားတရားထက်နဲ့အဲ့လိုပြောစိတ်အားတွေပို့ပြီးတော့တက်ကြွလာပြီးတော့အဲ့ဒီနေ့မှသူကတက်ကြွအလုပ်တွေလုပ်တယ်တထဲအိမ်သွားပြီးထင်းခွဲတဲ့အလုပ်တွေလုပ်တယ်တက်ကြွလေးတချွန်သချင်းလေးတေးနဲ့လုပ်တဲ့အခါခါတိုင်းလိုပြင်းရောမဟုတ်ဘူးဒီနေ့မှသူကအလှူခြင်းလို့တက်ကြွလုပ်တယ်တထေးကြီးကအကဲခတ်ပြီးမင်းဒီနေ့တဲ့အလုပ်တွေစူးစမ်းပါလားဆိုသူကပြောတယ်ကျွန်တော်တခြားကြောင့်မဟုတ်ဘူးနေ့ပြင်ကတန်ဃာတော်ဆွမ်းကပ်ဖို့ကျွန်တော်တာဝန်ယူထားတယ်ဒါမှမဟုတ်စူးစမ်းတယ်ပေါ့သူစိတ်ဓာတ်စေတနာကဘလောက်ကောင်းသွားတော့နော်ဒါအတွက်သူလှုပ်တာပင်မခံပြီးတော့လှုပ်အဲ့တထေးကြီးကလည်းသူစိတ်စေတနာကိုသဘောကျပြီးပို့ပြီးတော့ပေးတယ်သူဆွမ်းကပ်လို့ရအောင်လို့ဆိုပြီးလောအာကအနေနဲ့ဆန္ဒပြီနောက်ထပ်ပြီးတော့ဆန္ဒပြီဆိုပြီးတော့အပိုစုအနေနဲ့ပေးအဲ့ဒါလို့သူဟာဆွမ်းကပ်ဖို့အတွက်ဆန္ဒအစဉ်နဲ့ရလောအာကနောက်သူ့အိမ်ကသူ့ဇနီးကလည်းပဲမောင်းထောင်းဆံပြတဲ့အလုပ်ကိုကြိုးစားလုပ်တဲ့အခါဘုပ္ပဆန်ချမ်းသာတဲ့လူတွေကသူကြိုးစားလုပ်နေတာကိုကြည့်ပြီးမေးတော့ခုနလိုပဲသူတန်ဃာတစ်ပါးတာဝန်ယူထားတယ်ဆွမ်းကပ်မယ်အဲ့ဒါနဲ့တည်းမဲ့စိတ်ထဲမှာသဘောကျပြီးတော့သူ့ကိုလည်းပဲစိတ်ရရောလှုပ်အားကအပြင်ပေးလိုက်တာသူတို့ဇနီးမောင်နှံနှစ်ယောက်ရတဲ့ဟာလေးနဲ့ဆွမ်းကပ်ဖို့ရအဆင်ပြေပါဆွမ်းတွေကဖူလုံးသွားစိတ်အားတွေတက်ကြွနေတယ်ဟင်းရွက်ရှာပဲဆိုပြီးတော့ကမ်းခြေသွားဟင်းရွက်ရှာတဲ့အခါအလုပ်တစ်ခုရလာငါးဖမ်းတဲ့တငါတွေကဖမ်းပြီးသားငါးတွေကိုတောင်မြေပေါ်မှာထားတဲ့အချိန်အဲ့ဒီငါးတွေသူ့မြင်တဲ့အခါကျတော့မင်းအလုပ်လုပ်မလားငါတို့အလုပ်ခိုင်းစရာရှိတယ်ဆိုလုပ်မယ်ကြပန်းအလုပ်သမားကိုသူဘာခိုင်းလုပ်ဆိုတော့ငါးတွေအကောင်တွေရွေးချယ်ပြီးတော့အကောင်တူတဲ့ငါးတွေကိုအတွဲနော်အကောင်ကြီးတာတွေတွဲစီအတွဲလိုက်ငါးတွေကိုတွဲခိုင်းကျိုးနဲ့ချီပြီးတော့ငါးတွေကိုတီခိုင်းတာပေါ့ငါးအသေးအဲ့ဒါနဲ့ကျိုးဆဆသူလှုပ်လိုက်ငါးတွေကိုတွဲမြို့တွေကလူတွေကလည်းဆွမ်းကပ်မှာဆိုတော့အဲ့ဒီနေ့မှာကန္နာဆင်းပြီးတော့ငါးတွေဝယ်ကြသူတွဲသမျှငါးတွေအကုန်လုံးရောင်းလို့ရအဲ့လို
ငါးတွဲတွေက အကုန်လုံးကုံသွားတယ်ကုံသွားတော့သူ့လုံအားခအနေနဲ့ပေးเสียငါးတွဲမကြံတော့မကြံတဲ့အခါမှာခုနတန်ဃာတွေတွေကသူတို့ငါးအကောင်ကြီးငချင်းကောင်အဲ့ဒါကိုသူတို့အိမ်စားဖို့ဆိုပြီးတော့တဲတဲဖွက်ထားတာရှိတယ်မရှိတော့အဲ့ဒီအကောင်ပဲသူ့ကိုလှုပ်အားကအနေနဲ့ပေးလိုက်တာဆိုငချင်းသားရသွားပြန်တယ်အဲ့ဒါနဲ့အိမ်ပြန်ပြီးတော့ချက်ပြုတ်တာပေါ့နော်ဒါသူ့ရဲ့စိတ်စေတနာတွေကအဲ့ဒီအချိန်မှာတက်ကြွနေတာနော်အလွန်တက်ကြွပြီးတော့လုပ်နေဘယ်ယဟန်ကိုသူဆုံးကပ်ရမယ်ဆိုတော့မသိဘူးယဟန်တစ်ပါးဆိုတန်ဃာတွေကိုဆုံးကပ်မယ်ဆိုရွယ်ချက်နဲ့သူဟာကြိုးစားအဲ့ဒါလိုနဲ့စရင်မှတ်ထားတဲ့ခုနတိုက်တွန်းနှိုးဆိုတဲ့လူကစရင်နေပေးလိုက်တယ်10ပါးပါနဲ့10 40 50ယူတဲ့လူတွေအကုန်လုံးစရင်အတိုင်းအကုန်ပေးမနဲ့တန်ဃာတွေပင့်သွားလိုက်ကြတယ်တန်ဃာ2000ဟာတဘာမှမကြံအောင်ပြီးသွားသူ့အတွက်တန်ဃာဘယ်မလဲလို့သွားမေးတယ်တယောက်တပါးတည်းဆိုတော့ဟိုလူကစရင်မတင်မိဘူးမိသွားစရင်မတင်မိတဲ့အခါကျသူ့အတွက်တန်ဃာမကြံတော့ဟာငါမေ့သွားတယ်မင်းအတွက်ကိုမလုံးမိဘူးသူကတိုက်တွန်းလိုက်ရတာဒီကောင်ဆင်းရဲသားဆိုတော့လုံးနိုင်မှာမဟုတ်ဘူးဆိုတဲ့စိတ်ကခပ်ပေါ့ဖြစ်ပြီးတော့စရင်မှတ်မထားမိတော့သူ့အတွက်တန်ခါမရဘူးဖြစ်သွားအဲ့ဒီတန်ခါမရခြင်းဟာသူ့အတွက်ကံကောင်းမှုဖြစ်လာတယ်ပေါ့နော်အဲ့ဒီအချက်ကိုယူပြီးတော့ဒီကနေ့ခေတ်မှာမဟာဒုတ်မြတ်တပိတ်ဆိုပြီးတော့မဲဖောက်နေကြတာသူဟာကံကောင်းသူတယောက်ဖြစ်သွားဘာလို့ကံကောင်းလဲဆိုစေရနာကောင်းလို့ပြောစိတ်စေရနာတအားကောင်းသွားတယ်အဲ့ချက်အဲ့လိုသူ့အတွက်တန်ခါမရဘူးလဲပြောလိုက်ရောအဲ့ဒီလူကဝမ်းနဲ့ပန်းနဲ့အော်ဟစ်ပြီးတော့ငိုလိုက်ဘေးကကြားတဲ့လူတွေကဘာဖြစ်တာတော့ပြောအဲ့စရင်မှတ်တဲ့လူဝိုင်းအပြစ်တင်ကြတာပေါ့ဟုတ်တာပေါ့ဒုက္ခရမနေကြိုးစားတာဆိုတော့သူကဘာပြောတော့ဆိုအဲ့ဒီလူကိုပြန်ချော့မလူစိတ်မပူနဲ့တန်ဃာတော့မရှိတော့ဘူးကွာကုံသွားပြီဒါပေမဲ့ကျောင်းမှာကတ္တဗဖရာကျောင်းထဲကမထွက်သေးဘူးကျောင်းထဲကမထွက်သေးဘူးအဲ့ဒီမြတ်စွာဘုရားကျောင်းထဲကခန္ဓာကုရီတိုက်ထဲမှာတကားပိတ်ထားဘယ်သူမှလည်းမဝင်ရဘူးဖရာစီမင်းအဲ့ဒီမှာတကားဖွင့်တဲ့အချိန်မှာဖရာကိုအရင်ရောက်အောင်ပိတ်မင်းကံကောင်းမှလိမ့်မယ်နော်ခုခေတ်တော့မဲနဲ့ကံကောင်းအောင်လုပ်ရတာပေါ့နော်မဲချအဲ့ဒါလို့အဗဒံဆင်းရဲတဲ့လူတယောက်ဟာစိတ်စေတနာတွေကအလွန်ထက်သန်ပြီးတော့သူပြောတဲ့အတိုင်းဘုရားဗျာတရင်သုံးတဲ့အကြောင်းစီကိုဥတီသွားတာလူကလည်းဆုပ်ဆုပ်ပြက်ပြက်ဆင်းရဲသားဆိုတော့ဒီလူဟာကြာပန်းအလုပ်သမားဆိုတာလူတိုင်းကသိတယ်ဒီကောင်မျိုးဖျားပင့်နိုင်တဲ့ကောင်မျိုးမဟုတ်ဘူးဆိုပြီးတော့အဲ့နာမှာဖျားပင့်မလို့ချောင်းနေတာတထေးတွေမင်းဆိုးရာဇာတွေအမတ်ကြီးတွေဘယင်ကိုယ်တိုင်ပါတယ်ဘယင်ကိုယ်တိုင်ပါတယ်ဖျားထွက်လာရင်ပင့်မယ်ဆိုပြီးတော့အခွင့်အရေးချောင်းနေကြတယ်အတူသွားတဲ့အခါကျတော့ဒီလူကတရောင်းစားပဲစွန့်ကြဟင်းညလာတောင်းတာနေမှလို့ဆိုပြီးသူ့တော့ဘယ်သူမှမတားကြအဲ့ဒါနဲ့သူကအခွင့်ကောင်းရသွားဝင်သွားလိုက်တယ်ကတ္တဝဘုရားကတကားဖွင့်ပြီးတော့ထွက်လာလိုက်တဲ့အချိန်သူကတပည့်တော်အလွန်ဆင်းရဲတဲ့လူတယောက်ပါတပည့်တော်ကိုချီးမြှောက်ပါလို့ဆိုမြတ်စွာဘုရားကသူ့တပည့်ကိုအဲ့ဒီလူလက်ထဲထည့်ထားပဲအဲ့ဒါကံအကောင်းဆုံးဖြစ်